ဒီနေ့အတွက် Photoshop မှာအရန်သုံးဝင်တဲ့ tip လေးတစ်ခုကိုမျှဝေပေးချင်ပါတယ်။ဓာတ်ပုံတစ်ပုံမှာကိုလိုချင်တဲ့နေရာလေးကိုပဲကွက်ပြီးတော့အဝိုင်းပုံစံလေးရအောင်ဖြတ်ထုတ်ချင်တဲ့အခါဒီနည်းလမ်းလေးကိုသုံးနိုင်ပါတယ်။ပထမဆုံးလုပ်ရမှာကတော့ layers panel ထဲမှာကိုအလုပ်လုပ်မဲ့ image layer က lock ဖြစ်နေတယ်ဆိုလို့ရှိရင် unlock အရင်လုပ်ပေးရပါမယ်။ပြီးရင်တော့ toolbar ထဲကနေပြီးတော့မှ frame 2ကိုယူလိုက်ပါ။ဒါမှမဟုတ် shortcut အနေနဲ့ဆိုရင် keyboard ကနေ K ကိုနှိပ်လို့လည်းရပါတယ်။ frame 2ကိုယူပြီးပြီဆိုရင်တော့ဒီအပေါ်မှာရှိတဲ့ option နှစ်ခုထဲကမှစက်ဝိုင်းပုံလေးကိုရွေးလိုက်ပါမယ်။စက်ဝိုင်းပုံလေးကိုရွေးထားပြီးပြီဆိုရင်တော့ keyboard ကနေ shift key လေးဖိထားပြီးတော့ကိုလိုချင်တဲ့နေရာလေးကို mouse နဲ့ဝိုက်ပြီးတော့ဆွဲချလိုက်ပါ။ဒါဆိုရင် layers panel ထဲမှာ image layer ကအခုလိုပုံစံမျိုးပြောင်းသွားပါလိမ့်မယ်။အရှေ့ဘက်က frame ဖြစ်ပြီးတော့အနောက်ဘက်က image ဖြစ်ပါတယ်။ပုံကိုနေရာရွှေ့ချင်တဲ့ဆိုရင်တော့နောက်ဘက်က image ကိုဆက်လက်ပေးပြီးတော့မှ move tool လေးကိုယူလိုက်ပြီးတော့ပုံကိုကိုကြိုက်တဲ့နေရာကိုရွှေ့လို့ရပါတယ်။အကယ်၍ frame ကိုပြင်နေတာဆိုရင်တော့ layers panel ထဲကနေအရှေ့က frame လေးကိုဆက်လက်ပေးပါမယ်။ဒါမှမဟုတ်လို့ရှိရင်လည်း canvas ထဲကနေပြီးတော့ frame ကိုတိုက်ရိုက်ဆက်လက်လုပ်လို့ရပါတယ်။ပြီးရင်တော့ frame size ကိုပိုလိုသလိုချဲ့လို့ချုပ်လို့ရပါပြီ။အခုလိုအဝိုင်းပုံဖြတ်ထားတဲ့ပုံကိုကွက်တိ save လုပ်ချင်တယ်ဆိုရင်တော့ layers panel ထဲမှာ frame ကိုအရင်ဆက်လက်ပေးလိုက်ပါ။ပြီးရင် right click နှိပ်ပြီးတော့ export as ကိုနှိပ်လိုက်ပါ။ export as ထဲက format option မှာ PNG ကိုရွေးပေးလိုက်ပါမယ်။ transparency ဆိုတဲ့နေရာမှာအမှန်ကြီးလေးဖြစ်နေရပါမယ်။ပြီးရင်တော့ export ကိုနှိပ်ပြီးတော့တင်လို့ရပါပြီ။ဒါကတော့ဒီနေ့အတွက် Photoshop tip လေးဖြစ်ပါတယ်။